Taylor Rangers မဖြစ်ခင်က American လေတပ်ရဲ့အကောင်ဆုံး pilot တစ်ယောက်ဖြစ်ခဲ့ပြီးတနေ့မှလေယာဉ်မောင်းနေနဲ့ Yellow Eagle ကိုတွေ့လိုက်ရတာဖြစ်ပါတယ်။ပျောက်ဆုံးနေတဲ့ကျွန် Anna Maria နားကိုအရောက်မှာသူ့ရဲ့တိုက်လေယာဉ်ကဆက်မောင်းလို့မရတော့ပဲဆက်သွယ်ရေး career တွေပါအလုံးမလုံးတော့တာကြောင့်ကျိုးမော့ကိုခုတ်ဆင်းလာခဲ့ရပါတယ်။ Anna Maria ဆိုတာကိုငငယ်လေးတွေကကြားဘူးတဲ့ Taylor ကတကယ်ရှိရလို့ယုံကြည်ထားခဲ့တာဖြစ်ပြီးတိုက်ဆိုင်စွာပဲသူ့စီမှာရှိတဲ့ Crystal နဲ့သူ Yellow Eagle ရဲ့ရွေးချယ်ခြင်းကိုခံခဲ့ရတဲ့သူဖြစ်တာကြောင့်အဲ့အချိန်တွေကလေတပ်ကိုမပြန်တော့ပဲ Anna Maria မှာ Rangers အဖြစ်နေထိုင်ခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့လေတပ်ရဲ့ပိုင်နက်ထဲခိုးဝင်မှုကြိုးစားခဲ့တဲ့ကလေးနှစ်ယောက်ကို Taylor ကကယ်ပေးလိုက်ပြီး American လေတပ်ရဲ့အတော်ဆုံးတက်ခိုက်ရေးပိုင်လို့ Taylor Ayat ကိုတက်ထဲမှနေရကြားတဲ့သူတိုင်းကမှတ်မိရဲ့အတွက်ပြန်ထွက်လာခဲ့လိုက်ရပါတယ်။မြို့ထဲမှာတော့ phone up တကောင်ကပလာဇာနာမှာပေါ်လာရဲ့အတွက်အဲ့နေရာနဲ့အနည်းဆုံး Taylor ကအရှိဆုံးထွက်လာခဲ့ပြီးမြဲ Rangers တွေရဲ့ Growth ရွှေအောင်ကိုပါမိတ်ဆက်ကောင်ကမျက်စိကျသွားခဲ့ပါတယ်။ Taylor က Rangers ပြောင်းပြီးရင်ဆိုင်မိမဲ့လေ phone up ရဲ့ internal line တွေကြောင့် Morpha ရဲ့ power ကအလုံးမလုံးတော့ဘဲနဲ့မရှုမလခံလိုက်ရပါတယ်။အရေးမတတဲ့ Taylor လည်းပြတ်ဆုပ်လာတဲ့အချိန်ပြဿနာကောင်တွေကိုလိုက်မြောက်ပေးနေတဲ့ Jindrak တို့ကမကြခင်အဲ့လိုရွှေအောင်ဖုန်းနဲ့၄ယောက်ထပ်ရောက်လာတော့မှဖြစ်လို့ Putrip တွေနဲ့ထပ်မံပံ့ပိုးပေးလိုက်ပါတယ်။မိတ်ဆာကောင်ရဲ့စွမ်းရည် area ထဲမှာဆိုရင်ဘာဖုန်းမှသုံးစားလို့မရတော့တာကြောင့် Taylor ကဒဏ်ရာတွေနဲ့တင်းနေရပြီမဲ့လမ်းမှာတွေ့ခဲ့တဲ့ကလေးနှစ်ယောက်ကိုကာကွယ်ဖို့ အော့တွေကိုတိုက်ခိုက်ပေးနေုံစကားမပြောတဲ့အဖြူမဲကလေးတွေကပဲသူ့ကိုပြန်ကယ်လိုက်ကြရပါတယ်။အခုမှရောက်လာကြတဲ့ Rangers ၄ယောက်လုံးနဲ့ Growphone တွေကိုတုံးလို့မရတော့တာကြောင့် Rangers အသွင်ပြောင်းလို့မရကြတော့ပဲတတိမင်းရဲ့ Taylor ကသူငငယ်က Anna Maria ကိုစတွေ့ခဲ့တဲ့နေ့ကိုအိမ်မက်ထဲမှာပြန်မြင်လိုက်ရပါတယ်။သူမိခင်နဲ့အတူခရီးသွားနေုံတခြားသူတွေအားလုံးအိတ်နေကြတဲ့အချိန် Taylor တယောက်ပဲရုတ်တရက်ခဏလောက် Anna Maria ကိုမြင်လိုက်ရတာဖြစ်ပါတယ်။သူပြန်နိုးလာတဲ့အချိန်အနားမှာအဖြူမဲကလေးနှစ်ယောက်ရှိနေပြီး White Force Power သုံးမရတော့တဲ့ Rangers တွေလည်းတခုခုကြံစီရတော့မှာဖြစ်ပါတယ်။သူ့ကိုကယ်ခဲ့တဲ့ကလေးနှစ်ယောက်ကလေတက်ပိုင်တဲ့ထဲကိုပဲဝင်ဖို့စူးစမ်းနေတဲ့အတွက် Taylor လည်းသူတို့မှာအကြောင်းတစ်ခုခုရှိတော့မယ်ဆိုတာယုံကြည်ပေးတဲ့အနေနဲ့သူကိုယ်တိုင်ဒုတစ်တက်သားတွေကိုလှည့်ပတ်ပြီးဝင်ခွင့်ရအောင်လုပ်ပေးလိုက်ပါတယ်။ကိုတောင်တနေရာကိုရောက်တဲ့အချိန်မှာတော့ကလေးတွေရဲ့အောက်ခြေကနေပေါ်တယ်တစ်ခုပေါ်လာခဲ့ပြီးမှောင်မဲနေတဲ့ကြောက်ကမ်းမအောက်ကအဖြူရောင်ပန်းနှပွင့်ရှိတဲ့နေရာကိုရောက်သွားခဲ့ပါတယ်။ကလေးနှစ်ယောက်ကအဲ့ဒါကိုလိုချင်နေရမို့လို့မတက်နိုင်တဲ့အစုံ Rangers Power သုံးမရတဲ့ Taylor လေးသူကိုယ်တိုင်ဆင်းယူပေးဖို့ဆုံးဖြတ်လိုက်ပြီးတစ်ပတ်မှာအကြံရသွားတဲ့ခိုးတို့ကလည်း forward ကိုအာရုံလွှဲထားကြတဲ့အချိန်နောက်ဆုံးမှရောက်လာတဲ့ Elisa ကအောက်ရဲ့ inner line တွေကိုချိုးပစ်လိုက်ပါတယ်။အချိန်ကိုက်ပဲကြောက်ကမ်းမကနေပြုတ်ကျသွားတဲ့ Taylor လေး power ပြန်သုံးလို့ရသွားတော့ Eagle Ranger ရဲ့အစွမ်းနဲ့အဖြူရောင်ပန်းနှပွင့်ကိုအသာအရခူးလို့ရသွားခဲ့ပါတယ်။ကလေးနှစ်ယောက်ကပန်းရသွားတဲ့နဲ့ Taylor ကိုတစ်စစ်လေးနဲ့စိတ်ပေးခဲ့လိုက်ပြီး inner ကျိုးသွားတာကြောင့်ဖုန်းလေးကို hack လို့မရတော့တဲ့အတွက် Rangers တွေက service center ကကောင်လေးကို jungle search နဲ့အဆုံးသတ်ပေးလိုက်ပါတယ်။ကူညီမယ်လို့ပြောပြီးရင်တေမရောက်လာတဲ့ Toxic ကလည်းထုံးစံအတိုင်းအသက်ပြန်သွင်းပေးလိုက်တော့ Rangers တွေအားလုံးလည်းသူတို့ရဲ့ White Force Megazords ကိုထုတ်သုံးရပြီဖြစ်ပါတယ်။ဒါပေမဲ့အကုန်ပြန်ကောင်းသွားတဲ့ Hacker Out ရဲ့စွမ်းရည်နှိုင်းနေကြောင်တိုက်ပတ်နေတဲ့အချိန် Taylor ကယ်ပေးခဲ့တဲ့ကလေးနှစ်ယောက်ကတိုက်ပွဲအနားကိုရောက်လာကြပြီးမျက်နှာချင်းဆိုင်မျက်နှာပေါ်ပန်းပေးလိုက်တော့ဝက်ဝက်နှကောင်ဖြစ်သွားကြပါတယ်။ပဲဆေးတွေကလည်း Crystal တွေဖြစ်သွားကြပြီးရှေးအောင် White Force ဝက်ဝက်ညီနောင်ထဲမှာဝက်ဝက်နှက်ကမီးကိုကိုစားပြုပြီးတော့ပိုလာဝက်ဝက်ကတော့ရေခဲကိုကိုစားပြုတာဖြစ်တဲ့အကြောင်းရှေလာကပြလိုက်ပါတယ်။ Rangers တွေကိုဒုက္ခပေးနေတဲ့ Tenino က service သမားလေးကိုအပြတ်အသက်တိတ်လိုက်ကြတဲ့အပြင် Mega Source ရဲ့လက်နှစ်ဖက်အဖြစ်ပါပေါင်းဆက်ပြီး Boxing လက်တီးလေးတွေပြစ်ထည့်ပေးလိုက်ပါတယ်။ Finishing တိုက်ကွက် Bellbuster ရေခဲနဲ့မီစွမ်းရနဲ့ပါနောက်ဆုံးအမြင့်ဖြုတ်ပေးလိုက်တော့ Nokia မကောင်းဆိုးရလဲမခံနိုင်တော့ပဲအမှုန့်ဖြစ်သွားပြီမြဲရုတ်တရက် Mega Source ရဲ့ပင်မကိုတဲ့ Rack Line ကအားနေပြီးလဲကျသွားပါတယ်။ဝဝညီနောင်နဲ့ Mega Source အဖြစ်ခဏလောက်ပေါင်းဆက်လိုက်တဲ့ Rack Line ကရေခဲနဲ့မီရဲ့ပြင်းထန်တဲ့စွမ်းအားကိုမထိန်းထားနိုင်ပဲတဖြည်းဖြည်းအားနေလာခဲ့တာဖြစ်ပါတယ်။ဒါကတော့ White Force Power Ranger အပိုင်းခုဖြစ်ပြီးအပိုင်း၈ကိုနောက်နေ့မှတင်ပြသွားမှာမို့လို့ like share comment နဲ့ YouTube မှာလည်း subscribe လေးလုပ်ပြီးအားပေးခဲ့ကြဖို့တောင်းဆိုချင်ပါတယ်။ brother က Facebook ကပဲဖြစ်ဖြစ် YouTube ကပဲဖြစ်ဖြစ်ဒီဗီဒီယိုကြည့်နေရဆိုရင်ကျွန်တော်အတွက်အနည်းဆုံးတော့ like တစ်ချက်နဲ့ comment တစ်ခုခုအဆင်ပြေရလေးမှန်းငယ်ပေးဖို့တောင်းဆိုချင်ပါတယ်။သဘောကျရင်တော့ share လေးနဲ့ပါကူညီသွားလို့ရပါတယ်